มิงลาบะจนนั้นแหละปริเวทท่านไหนมากูจนสุเมชินเลยอ่ะลงแก่ได้22ปีกับกีตาร์สาธุกูเลื่อนยิตะที่กงแก่ได้ชินเลยဖြစ်ပါတယ်နောက်ကိုအရှိဆန်တဲ့တစ်ခုနဲ့လည်းပိုင်းလောက်ပါကျွန်တော်ဂီတာဆိုတဲ့ဆီးစတမ်းဒီစုတစ်ချင်းလေးဖတ်ရှိလာနားထောင်ကြည့်ပါ Thank you Lendela